好了，那三百十块表啊，那三百呢？谁选木板呢？给阿龙买三元啊，那给卢三百三头元。那不要给咱他妈的，给我弟弟妹妹给咱俩对了。哎，我老妹妹，我老妹妹，哦，那边呢？哦，小周，没得吧？哎，我玩得吧？加油，元龙！给今天我们不孤单的小周了，他妈三点也起多元龙。好嘞，那不录三了，叫三了，是吧？表都没下的，那不会比嘛？别的呀，了嘛？那公妹，公妹，哦，你了解你啊？公妹，公妹，叫叫阿罗，他妈啥呀？来，好玩了吧？哈哈哈哈哈！我啥呀？要玩的吧？要录进来，要玩的，你不太懂的。好嘞，嗯。光外光，叫你，叫我，那我嘛的，那接了，先接下来了嘛的，那不个，啥他妈也得给搞你嘛的，我没话，见面要约的。好，完好吧，那这给我搞嘛的呀？那你懂哎？哎，这拍搞不了，那那拍嘛搞不？那边，当前呢，上面是湖南的，那边呢？湖南，湖南，那边呢？还是这个白色的呢？你叫妈没呢？哈哈哈哈哈！哎，湖南嘛，那。我话嘛，变咯，就变咯，就做真嘛变咯。好点咯，就你做你业务，先回来我讲两句就讲咯。还有讲嘛有无？对，就做我讲两给 three 万嘛，搞不露西耶，那偏了，哦你妈的！那路，老家嘛，那 three 阿弟，ดูว่าเราจะเก็บก้อนเลยนะดูยังแต่ชิ้นชิ้นนี้มาตีเงี้ยไอ้เจ้านี่จะปูนอะไรสวยอะไรกันเนาะดูว่าเฮ้ยมาไฟหัวมาไฟหัวมาเนาะไฟหัวมา
တော့ဘယ်လိုလဲ။ဟေးလူပေလိုက်တဲ့ဘာနဲ့ပူတာလေ။အေး1 5ပါเนาะကြောက်ကြောနည်းနည်းလေးလုံးနေတာတွေ့ရပြီဗျ။1 5ပါဗျာเนาะ။ဒီကစက်တိုနေတယ်ဗျာเนาะ။ကြောက်လူကလည်းအင်ဂျင်တေးချင်းအစ်အင်ဂျင်တော်နဲ့ပဲဒီစားနေတော့လည်းတွေ့ရတယ်ဗျာเนาะ။ဟေးဒီကကြည့်ရတယ်နော်ဟောမယ်ဟောကလူကလူဖေးညာပြန်လာကောင်းလေဗျာနော်ဟာတောက်ကျော်ကောင်းလိုက်တာဝါဟာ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 ကျွန်တော်ကတော့ကျွန်မတတိယတော့ဘာမှမပြောရတယ်ဗျာနော်တတိယတော့ဘာမှမပြောရတယ်ဗျာ5 1ပါနော်ကဘလူး5ကျွန်တော်5ပါကျွန်တော်နော်ဒီစက်လာတဲ့ဘေးမှာဝင်ရတယ်ဘာတမ်းလေးလည်းမကြည့်ဘူးနော်ဟာဒီပါကျွန်တော်ကဘလူး5ပဲဖြစ်တယ်5ပါရေနော်ကျွန်တော်ရှိတာရတယ်ကျွန်တော်ပြန်လာတယ်ဒီဘယ်နဲ့ပြန်ထားလို့မေးဗျာနော်ဟေး1 5ပါ1 5ပါเนาะနိုင်ပါရပြီတော့မသိဘူးဗျာအရင်ကတည်းကတော့ကျွန်တော်တို့စေကန်းသွားရမယ်ဗျာထုံးပြောပါဘူးလေးလေရောင်းအောင်ကောင်းမယ်လို့ထင်နေဗျာเนาะစက်တွေရန်နားမယ်ဗျာဟိုဘက်ကြည့်ဒီဘက်ကြည့်နေမို့လို့ဗျာเนาะအခုနဲ့မထင်နဲ့ဟုတ်ကဲ့ပါเนาะဟုတ်ကဲ့ပါဘူးလေးတော်ရောဟေးမှ1 5ပါ1 5ပါဗျာเนาะကိုယ်ရောက်တကယ်ကိုဟုတ်နေတာလေဟေးတော့ကျွန်တော်ဘာလို့ဒီအောင်ဟုတ်ရေကပ်ပြီ။ဒေါ်လာလေးတွေအစင်ကြီးဒေါ်လာလေးကားမရဘူး။ဟေးဒေါ်လာလေး2 5ပါเนาะကပ်လူဒေါ်လာတော့တွေ့ရပြီနော်2 5ပါအင်းတော့ဘာလဲ။ဟာ။ဘာလို့ပြောတာ။တူဖိုင်ရောဖိုင်ပါတော့။နော်။ဘာလို့ပြောတာလဲ။အဲ့ဒါတိုက်ပါပါနဲ့မနေဆိုင်အောင်။ဟာတူဖိုင်ပါ။2 5ပါနော်။နားဆက်ဗနဲ့ရောက်ပါသေး။အစ်စ်5 5ဒါတော့ကြောင်ကြောင်ရဲ့မြင်မြန်မှုလေးပေါ့နော်တမတ်တက်သွားပြီဗျာ5 5ပါကြောင်ကြောင်5 5ပါနည်းပွဲလေးမှာတော့ကိုယ်ကိုပွဲလို့ဘူးတော့ပုံနေတယ်မပြန်ပုံပေါ်ပြန်သွားတာမတ်3 5ပါကျော်ကျော်တော့မတ်3 5ပါဘာငယ်တော့လဲဟုတ်တယ်အခုကြီးကျော်ကျော်လည်းတော့ကြိုက်ရတာလေညိုက်တော့ညိုက်ကောင်းတယ်တက်ကောင်းနေတယ်ဦးကြာသေးပြန်လာကျောင်းညာသေးရေကပူတော့တာတပူညာတော့ပါလေဗျာတော့နေရလို့ပြန်ရတော့ပြန်ရအောင်ဟိုးဖိုက်ပါနော်ဖိုက်ပါဖိုက်ပါဖိုက်ပါဘယ်တော့လဲရှိရဘယ်တော့လဲရှိလို့နေရလို့ရဲ့ချေဆွေးမြန်ဆန်မှုတွေလည်းတကယ်ကိုကောင်းပါရဲ့နော်လောက်တာရေဗျာနော်ဒီလို့လာတဲ့အတွက်အခုဒီချင်းသားလေးဆိုတော့ဘာလို့လဲဘာလို့လဲဆိုတော့ဒီလိုတော့ဖြစ်နေတယ်နော်ဒီလိုလေးချစ်သူတွေပါလေ4 5ပါမဖိုးမဖိုးမတော်တော်ရေးမှာပါသူချင်းချင်းပါမရနော်ဒါမျိုးကတော့ကိုယ်ပဲအခက်နေနေတော့4 5ပါညနေ5ပါအေးမပဲရှိတယ်လို့မျိုးကောင်းမင်းနေတယ်အားရပြန်နေပါနော်တော်တော်ရှိတယ်မင်းကိုသိမင်းကြားတော်တော်ရှိစားလိုက်ပါစေးကလာမှလည်းရောက်ပြီအားလုံးကိုပြန်လာတော့ပြန်ကြားပါနော်တော်တော်ကြီး4 5ပါတော့နေရာလောက်ကကောင်းပါတယ်ဟုတ်ပါရဲ့နော်ဘုမောနော်ဘုမောပတ်တယ်နော်တော်လေးနေနေပါနော်ဘာလို့ဖြစ်နေလဲနော်ကောလေးရှိရကောလေးရှိရဘူးလေငါကတော့4 5ပါနော်ဘုမောမမကောတော့တိုင်အောင်ခေါ်တာပါဗျာကြောက်ကြောမှာသွားတာကြောက်ကြောဘက်ကနေပြီးအခုခြေပြန်ထွက်လာပြန်နော်ဟုတ်တယ်ကိုရိုက်တော့ဒါတကယ်ကောင်းတဲ့ပွဲပါပြန်ပါဟုတ်တယ်ကောင်းတယ်เนาะဒီနေ့လေးတော့နေတယ်เนาะဆက်ပါပါတော့
ไปก็โฟไฟก็เจ้าๆบักเปลี่ยนชื่อว่าอย่างเงี้ยเนาะอย่าแล้วเจ๊นะบักอ่ะอัปปาเลยอัปปีบาอัปปีอ่ะแม่นี่ปาละโอ้ชื่ออยู่เว้ยแม่เดี๋ยวกลับดูอ่ะอยู่เว้ยแม่เนี่ย ไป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 ไ
ုပ်ကအားဖိုင်းပါနေဆုံးခဲ့ရနော်ငါကတော့ဖိုင်းလိုက်မယ်ကိုပါလိုက်မယ်ချက်တိဆိုတဲ့အတိုင်းပဲဗျာနော်ချက်မှားတာနဲ့အမနှိမ့်သွားမယ်ဗျာနော်ဒီလေးနဲ့ဒီစီလေးချက်ချင်းနော်ဖဲ့နိုင်ပြီအဲ့ဘာမလို့ရလဲလို့အမကတာလေးယူတော့ပြီပဲရလားသူကဆယ်လေးမဲ့ခွင့်ပြီလေလေးဒီမှာလေးရတော့ရှင်းလေးတွေပျောက်နေရတာနော်ပြီးတော့ကျွန်တော်ကတော့ဒီလေးကိုလေးလေးကို share ပေးပါအောင်ဗျာလေးပဲဗျာနော်ဒီမှာလေးလေးလေးနဲ့နော်ဒါသမားတွေကိုလည်းအပေးကိုကျွန်တော်ပေးလို့လည်းအပေးပါအောင်ဗျာနော်နောက်ထပ်နောက်ထပ်ရပါမယ်နော်အားလုံးသိရပါဘူးဒီကွာဒီကိုကြည့်ပြရအောင်ရှင်းရဲ့ဒီလေးရောလေးလေးဒီမှာလေးပြီး share ရဟုတ်ကဲ့ပါအားလုံးပဲအမကတော့54ပါနော်54ပါအဲ့ဒါ5ပါတဲ့ဒီလိုအားလုံးကျေးဇူးများတင်ပါတယ်5ပါကဲမကတော့5 4ပါနော်ဟုတ်ပါရဲ့5ပါနော်တမတ်ချက်ပါတယ်5ပါဟုတ်ပါဟုတ်ပါဟုတ်တယ်ဟုတ်တယ်အဲ့ဒါချက်ပါရဟုတ်ပါကြောက်ရွေးအော်ပေးလိမ့်မယ်တော့ရှိတယ်စစ်ဖို့ပါနော်ခေကွင်းမှာလည်းဆိုအိုးနော်ဆိုင်ကူကလည်းတုံးတဲ့ကိုပိုင်နေတယ်နော်ဆူရည်ကိုတဲ့နေကြသိမပါဘူးလားတဲ့ဆူရည်ကိုကကော်မလေးပြုတ်ပြန်နော်တော့မာနေတာနော်ရှေ့ကလာနေရတော့တိုက်ရတယ်အေးတိုက်ရပေါင်းနေပြန်နေအောင်74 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 74ไม่ลงไปยอดเลยนะแค่แค่กันเลยไปกินเลยครับเดี๋ยวไปหึเข้าไปเลยเจ้าคุณแม่บักแกอเมียนมาครับโกเมียเจ้าโจบักก็อยู่ได้ป่ะเนาะ7 4ครับเฮ้ยชิดดูอ๋อมาแล้วเนาะကလေးကောင်းနေကြ။အေးကျောက်ကျောက်ဆက်ပြီးကြရအောင်။47 47မှာနော်။47မှာနော်။47မှာနော်။ဒီမရှိပါဘူး။ညာလိုနော်။ပြန်ပြရဖို့လည်းညာလိုနော်။ကဘလူးရဲ့ရှေ့တက်ချင်းကမဝင်ခဲ့ဘူးပြန်နော်။47မှာသစင်ဖြူတဲ့ကကြီးနိုင်မှကျောက်ကျောက်မှားများနေတယ်။ဟုတ်ခဲ့ပါဗျာနော်။ဟေးပြန်ပြရတော့57မှာ57မှာတယောက်ချင်းကြပြန်ရိုးရိုးထိုးဖြစ်တဲ့အတွက်ခမန်းရခတ်တယ်ဗျာဒီပွဲကဒါပေမဲ့မယောင်တော့လည်းဘယ်ညာကောင်းအစုံရတယ်ဗျာနော်ခမန်းလို့ပြောချင်တယ်ဒီပွဲကမကတော့57မှာ57မှာဟိုရတော်စင်ကတော့ကြည်နေတယ်ဗျာနော်
မပြောသေးပါဘူးဗျသူဝင်ခက်ကောင်းမလားဗောနော်သူကြည့်နေတာငွေစိတ်ထိန်းနော်ဘယ်မလုံးနဲ့ဟုတ်ပြီကောင်းပါရဲ့ဗျာနော်ဆက်ဆက်ဆက်ပါနော်ဆက်ဆက်ပါဗျာနော်ကောင်းပါရဲ့နော်ချက်ချိုးရဲ့တိုင်လုံးလည်းကောင်းလို့ကပလူရဲ့ကပလူရဲ့လိုက်အားလည်းကောင်းပါရဲ့နော်ကပလူလည်းကောင်းတယ်နော်တော့ကြောင်းလေးကောင်းပါတယ်เนาะကျောင်းလေးကတော့တော်တော်လေးရှိပြပါတယ်ဒီမှာဒီနေ့တော့ကြံခဲ့ပဲဗျာเนาะ6 7 over เนาะကပူးရဲ့ကပလူရဲ့ပိုက်ပေါ်အတက်ချင်းကိုကြောင်ကြောတော့ဂုံနဲ့ထောက်ပြီးဆဲလိုက်တယ်ဗျာနော်7 over เนาะဆိုပါရဲ့အရင်ပွဲတွေကိုပဲကြည့်ကြည့်ရအောင်ဒီကနေ့ပန်းတီတာပေါ့ဗျာပူပေးနော်ကဲအဆင်ဟုတ်ကဲ့ပါနော်ကျန်မာနေနော်အားပေးပါအောင်ဗျာနော်မင်္ဂလာပါဗျာနော်ကဲဒီပေါ်ယူနေဆရာလူပါ7 over ခေါင်းဝဲရအပြက်လောက်ကမှာတဲ့ဟုတ် 7 over ဘာသာနဲ့ပြောတော့မလွယ်ပြဗျာဘာပြောလဲတစ်ချက်ပြန်ဖြစ်တယ်တော့ကဲရောင်းရောင်းလာပြီကြောပါပါပါကြောပါလေ7 over လေ87 over ခေါင်းမာဗျာနော်ကြောက်ကြောရဲ့တီးကြတာတိုက်ထားတဲ့ခေါင်းတိုက်ရှင်ကတော့တမတ်ရသွားပြီဗျာနော် 87 မှာနော်ဒီဘက်ကလည်းဒီကနေ့ဘာလဲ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 ဘာလနိုင်7မှာ7မှာကျွန်တော်တို့ကတော့နောက်တစ်ပတ်ယူသွားကြရင်ပြန်တော့တကယ်ချင်းနိုင်တဲ့ဘက်ကလိုချင်တယ်ဆိုရင်ငါ့ကိုဂျပန်နေပတ်သက်လွှဲလိုက်သွားကြရင်ပြန်တော့အမှန်နိုင်7မှာပြန်တော့တိုင်အောင်ပေါ်တော့ပါလေကြီးလာလေဒီကအားရအောင်ပါလေနိုင်7မှာယောနေကကဲကျွန်တော်နောက်မှလည်းနောက်တဲ့တရားအကျွေးတောင်းဖို့အတွက်ရောက်ရှိလို့လာပြန်နော်။ဟုတ်ပါနော်။ဖေးရှင်ကတော့ဒီဘက်လာရင်ပတ်လေဝိုင်းတော့ပဲဗျာနော်။ဒီကူကနိုင်လာတာအမိခံပါဗျာနော်။ကျွန်တော်အကျွေးနေတော့ဖောက်နေစေပဲဗျာနော်။အမေအမေnice ပါဗျာ cross ရတော့เนาะ nice 7 nice 7ပါဗျာโอเคဗျာဟုတ်ကဲ့ဗျာ nice 7ဗျာเนาะတော့ကြိုးတူကောင်းလေဗျာကြွားသွားရပါဘာဟုတ်ပါလားဒီစီမီနေပါ7 9ပါပြန်သွားရေးအခုမျိုးကျွန်တော်တို့ဂျပန်ပွဲစဉ်တွေမှာတော့ဒါကဘာလို့လဲအနေထားလေးကိုကြည့်ရအောင်နော်ဒါကဘာလို့လဲ79ပါကံဘူးစားပြီးပါ79ပါဗျာနော်အနေနဲ့သူချစ်ရထိုးတိုင်းရောရှိသေးတယ်ခါးချပြရတဲ့ကံဘူးပဲဟောတိုက်ရပြီโอ้ไนซ์เซเว่นมาไนซ์เซเว่นมาเนาะไนซ์เซเว่นมาเนาะဟုတ်တယ်ဗျာဒါကကျွန်တော်ကတော့ဂျပန်နေရာအမှတ်တမှတ်ကနေမှတ်တရဖြစ်သွားနိုင်တယ်ဗျာနော်ဟုတ်ပါရဲ့နော်ဒီနေ့ပြန်ပြီးတော့ပို့ရမှာเนาะဘုန်းကြီးကကိုမင်းတို့ကျွန်တော်တို့ပွဲလို့ဗောနော4လက်ကနေပြီးတော့ချုံနှိပ်သွားတာမျိုးလေးဖြစ်နေတယ်ဗျာနော်တွေ့ဘူးဗျာတစ်ချက်ပြန်ဆိုပြောလို့မရဗျာကိုမင်းကိုယုံကြည်တာဆိုတော့အခုချိန်ဒီမှာဒီနေ့တနေ့လာတော့ဥတော်ပဲရှိနေတာနော်ဟုတ်ပါတယ်အခုအမကလေးတဲ့ဒီနေ့တော့ပြေးတင်နေကြကျွေးရှင်နေနော်တော့ဘယ်နည်းကလေးတော့ဒူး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 ကောင်းနေပြန်နော်ကောင်းပါရဲ့ဗျာနော်7 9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 
မမလက်မနိုင်ပါဘူးကျောက်ကျောပါတယ်နော်ကတိလက်ကဆောင်းလာပါတော့လက်ပါပြီးလက်ရထားပါတယ်နော်တော့တိတ်တာမေးဘူးဘယ်မှာကျောက်ကျောပါလဲအိုးခက်ပေါ်နာရီပေါ်လာပါတယ်နော်ဘာဒီလဲနော်ဘာဒီလဲအမ7နိုင်ပါတော့7နိုင်ပါတော့ကိုမေးကကြောက်ကြောဘက်ကယူလာပြန်နော်မ7 9မှာ7 9မှာကျောက်ကြောဟိုဟောက်ဒီလက်ကတော့7 9မှာ7 9မှာ7 9ဟောဒီကကတော့ဖုန်းလာလို့လာရင်လက်ကြပါပါတယ်ဟေးကျေးဇူးတယ်WS Sabet လုံးပေါက်သွားပြီနော်8 9မှာဒါကတော့8 9မှာအဲ့တော့အမ8 9မှာကျောင်းကျောင်းကိုမလေးရှိတယ်ကျောင်းကျောင်းကိုမှာပါဗျာယာယူပါယာယူပါဒီကကိုမေးဘယ်လောက်ယူလဲမသိဘူးနော်ဒီတော့ယူနေတယ်ဟိုးဟိုးကောင်းနေအဲ့လိုတိုက်တာတော်ပြီစားပြီပဲပြောခဲ့တယ်လို့ပဲဗျာ9 over 9 over ကတော့9 over 9 over တော်ပြီစားပြီပါအာလူပါဟေး9 over โอ้9 over ပဲဗျာเนาะ9 over ပဲဗျာဆိုရင်9 over ပါတယ်ဗျာเนาะဒါကတော့ W ရဲ့ချက်ပြန်ကောင်းခဲ့ပြီပဲပိုက်မကြော်ခဲ့ဘူးဗျာเนาะဒါကျွန်တော်ဆက်ပြီးပြန်ရထားပါတယ်အဲ့ဒါလေးဒီကိုတို့ရေဒီကိုတို့ရေဖိုင်းမှချင်းနေခေါ်ရတာเนาะဟာဝတ်တာပေါ့ရလာပါရလာပါဟုတ်ကဲ့ပါဗျာเนาะကကြီးကြောက်ကြောဒါတော့သူတို့ပြိတ္တနဲ့သူပဲဗျာညရတယ်ဗျာเนาะပြိတ္တနှစ်ဖက်အားပေးမှုอ่ะရောနိုင်ဩပါကျွန်တော်အိုက်တော့တန်အောင်ခဏခေါ်လာလားမသိဘူးဗျာကျော်ကျော်စားပြပါမနိုင်ဩပါနိုင်ဩပါနော်နိုင်ဩပါဟုတ်ကဲ့ဟုတ်ကဲ့ဘလူးကောင်းနေပြောနော်နှစ်ဖက်အောင်လုံးရဲ့ခြေရွှေ့အားတွေလည်းလန်ထွက်နေပြီကျောင်းပတ်ချပါလေမတ်လက်နိုင်ဖြစ်သွားပြီဗျာနော်လက်နိုင်ပါဗျာနော်ဒါကတော့ဟိုကတော့တလက်တက်ပြီးတော့ဆောင်းသွားပြန်ပြီဗျာနော်လက်နိုင်ပါနော်လက်နိုင်ပါဟောကျွန်တော်အခုဆိုရင်တော့လက်နိုင်ဖြစ်သွားပြီဗျာနော်ကျောင်းကတမတ်တားရတာနော်ဟုတ်တယ်ဗျအကွက်ချခြင်းတိကျခြင်းအကြတော့ကြောက်သွားကပလူကပုံပြီးတော့တိကျတယ်ဗျာနော်ကြောက်ကြောကြတော့လိုက်နိုင်တာပြန်နိုင်တာပဲရှိတယ်ဗျာနော်သူကအကွက်တိုက်ခြင်းတိုက်ပြီးတော့မတွေ့ရအောင်ဗျာနော်အားလုံးပဲလက်နိုင်ပါနော်โอ้วันละบาเนาะวันไหนมาเปียเนาะวันไหนวันไหนวันไหนมาเนาะดูโววันไหนมาเดี๋ยวก็เย็นนะเต็มที่เต็มที่ยอดเปลี่ยนอยู่เนาะเต็มที่เต็มที่ลุ้นกันต้องกันเนี่ยလုပါလေလုပါလေမတခါလေနဲ့လုပါလေအေးဘယ်လိုပြီးခင်ပေါ့ပြောင်းကြရတယ်အဲဒီကတစ်ခါလေးမရှိပါလေတော့တတိယမှတ်လိုက်ပါရောဘာမှလည်းပြေးပြောကြဟုတ်တယ်ကိုထိုင်ရေနော်ဘာကြောင့်လဲတော့
1 9 ပါဗျာเนาะ1 9ပါဗျာเนาะအော်ကျွန်တော်နည်းငယ်လောသွားခဲ့ကြနော်ကျွန်တော်ဒိုင်းဝဲပါကျွန်တော်ကဖြစ်တယ်ဗျာနော်ဒါကတော့ကျွန်တော်ဘိုင်းအချင်းဒိုင်းလေးမှာကျွန်တော်ဘလူးရဲ့စားပေးပါဗျာနော်ကျွန်တော်ဘလူးစားပေးပါကျွန်တော်ရဲ့စားပေးဒီဘလူးကျွန်တော်ဝင်ကြည့်အောင်ပါနော်နိုင်ဝဲမှာနော်โอเคกูนี่เนาะเบียเนี่ยซื้อได้1 9มา1 9มาเนาะ W เบียนเนี่ยอเนกเวซ้อได้เลยกันเนาะโอเคซับเบจิ้ง11 9มาโอเคกูเนี่ยเอาแล้วมาอัปเปซูแล้วแล้วหมดเนาะครับวันไหนมาเนาะဟမ်ဘောပါလေဗျာနော်ဒူးနိုင်ပါကြောက်ကြောရဲ့ဘယ်ပြညာထိုးစာပေတလုံးဝပေါက်သွားခဲ့ပြီဗျာနော်ဘယ်ပြညာအောင်ထိုးသွားပြီစာပေတလုံးပေါက်သွားရင်မတ်တမိတ်ထိုးသွားတယ်ဗျာနော်ကျွေးနိုင်ပါဗျာနော်မတ်ဒူးနိုင်ပါဒူးနိုင်ပါနော်ဒါလေးပါဗျာဘယ်ရည်တာမုံပြေးလို့ဘောလည်းတာမုံပြေးလို့တောင်းလာပါတယ်နော်တို့ချင်းရံပြေးလာပြီတော့ခါရကြားလိုက်ပါဗျာနော်ဆက်တိုင်းတော့ပါနော်ဘတ်ကျွန်းနိုင်ပါဒူးနိုင်ပါနော်တိုင်းအောင်ခဏခေါ်ထားလိုက်ဗျာဒူးနိုင်နော်ဘတ်တိုင်းတော့မမ်းမှုနေပါသေးနော်အဲ့ဒီပေါ်ပြောမှာလက်တွေကိုတဲနေနေကြီးတွေပါဒါကြီးကြီးလို့ကြီးမှာမလားလာတွေးနိုင်ပါဝေးနိုင်ပါเนาะဒီကဘုနော်နည်းနည်းဒီတော့ဟုတ်နိုင်ပါဗျာเนาะကြောက်ကြောရဲ့စာပေတရားတဲ့အလင်းငယ်လှုပ်လှုပ်နေတာတွေ့ရတယ်ဗျာเนาะနိုင်ဖြစ်သွားပြီဗျာเนาะနိုင်ပါတော့တော်ပြည့်ပါဗျာเนาะဒီဘွေကောင်းလေးကိုတော့ဆက်ပြီးဟုတ်နိုင်ဖြစ်သွားပြီเนาะဟုတ်ပါတယ်ပွဲမပြီးမရှင်းအနိုင်ဆုံးကပြောမရသေးဘူးဗျာเนาะနိုင်ဟုတ်ပါเนาะနိုင်ပါဗျာဟုတ်ပါစားပြပါဘလူးရဲ့စားပြပါဗျာနော်ခဏလေးလာလာပို့တယ်ပို့တယ်လက်နေပို့တယ်ဘာပို့လို့မရသေးတာဟောတော့စလုံးပါတကယ်လေးပါတော့ကြောဒုံဒုံဒုံပါလေးပို့လေးလုပ်ပြကြပါဦးလာတော့ကျွန်တော်မတော်ညာဟုတ်ပါဗျာ။ညာဟုတ်ပါเนาะ။ဟုတ်ပါ။ဟုတ်ပါ။ဟုတ်ပါ။မတီးဆေးမဆတ်တော့ပါဗျာ။ရှိလို့လေနော်။မတ်ဆောင်းနေလို့ရတယ်။မတ်စီထားတိုင်းကိုလို့ရတယ်ဗျာ။ဝါ။ Oh! ဝါ။ဟုတ်ပါเนาะ။ဝါ။ဟုတ်ပါ။ဝါ။ဆောင်းပါဗျာ။ WS service ပြန်ပြီးအလုပ်လုပ်လာပြီเนาะ။တော်ပြီးစာပေဒီတော့လုတ်လာရဲ့အတွက်အေးမန်းမန်းတက်ပြီးတော့ယူသွားတယ်ဗျာနော်11ဟုတ်ပါ11ဟုတ်ပါ11ဟုတ်ပါတက်ပြီးတော့ရှာနိုင်မှကြည့်အောင်ဗျာနော်ကြည့်ရနိုင်ပါဗျာနော်ဒီကတော့မတ်နမတ်အသာကြီးယူသွားတော့မယ်ဗျာနော်11ဟုတ်ပါ11ဟုတ်ပါ1ဟုတ်ပါနော်ဟုတ်တယ်ဗျာဒီပါကိုဖိုင်ရည်ရည်ကောင်းနေပြန်တော့ကပူအရှိကိုတိုက်တာတောင်းတာတိကြတော့ကျော်ဟေးသူဟုတ်ဖြစ်သွားပြီနော်ကဲကျွန်တော်ပြောခဲ့လို့ပဲဗျာနော်ပွဲမပြီးမချင်းအနိုင်ရှုံးဆိုတော့ပြောလို့မရဘူးဗျာနော်မာရာနဲ့မလေးမတ်တမတ်နေပါပဲကနော်ဒါပေမဲ့မကောင်းကနေပြီးတော့ကဘလူကအမှတ်တွေတိုက်ကတ်ထားတယ်ကနော်ဟုတ်ပါဒူးဟုတ်ပါမြောက်ခါတော့မဲ့ကနော်ဟုတ်ပါဟုတ်ပါသူစင်းတော့မလားသာပြီးခါနာကြည့်နေတယ်နော်ကျူပြန်ဆင်းပါပါဟုတ်ကဲ့ပါနော် WS service နဲ့ပဲကျူပြန်ဆင်းပါမလားဆိုကြည့်မယ်ဗျာ2ဟုတ်ပါမင်္ဂလာဗျာဒီကရှင်လေးပဲတက်ထုတ်ပေးရတယ်ကြောက်ကြော
Okay, hello man. Let all juice in, so we are, no? Let all juice in, what? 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 ဒီကတော့ပေါ်နေစာတီးဒီကောင်းရဲ့ရှိနေပြန်တော့အခုကျူးစင်းတော့လည်းမပြပါဘူးဟုတ်ကဲ့ပါနော်ကိုနော်59မှာပြည့်ရင်နိုင်ဆုံးကပြောမရသေးဘူးကနော်တက်ပြန်ဖြစ်တဲ့အတွက်ဖိုးဝမ်းလာပါနောက်ကြောင့်ဒီကတော့ ဒီကတော့၄ဘန်းဟောနေတာတမ်းမှာမကသူစစ်မှာပါဗျာ၄ဘန်းဟောနေတာတော့ကျွန်တော်လိုင်းကြီးအေးကျွန်တော်ဒါဒီလိုကြမလေးဗျာနော်ဟောကောင်းတယ်ဗျာသူလက်ပြသွားပြီဗျာနော်ကျွန်တော်စာပေးကတကယ်ကိုတိကျလုံးပါလေဗျာနော် ดูละบ่าเนาะไหนอะไรมาบ่าเนาะไหนอะไรมาบ่าเนาะเนี่ยเอาไว้คิดว่าจะเปลี่ยนตรงนี้อยู่ก็ไปดีเลยที่อย่างนี้ก็พอแล้วเนาะแม้ตาอยู่ไม่ได้ตัวแตนขึ้นตัวอีกอ่ะดูเสมาดูละขึ้นตัวอีกอ่ะเนาะแม้ตัวแก่มา ဟုတ်လက်ပြသွားပြီဗျာเนาะတမ်းပါတယ်เนาะကျွန်တော်တို့ဘယ်လိုလုပ်မှာလဲเนาะဟုတ်ပါတယ်เนาะဒီနေ့ဘာဖြစ်လဲမကတော့စာပြပါဟုတ်တမ်းပါဟုတ်လက်ပါเนาะတမ်းပါတမ်းပါဒီလိုလုပ်ရတော့ပုံမှန်ထပ်ပြထားပြန်ပြီဗျာဒီပါဘူးဘယ်လိုလုပ်မှာလဲဟုတ်ပါတယ်เนาะကြက်ခေါက်လက်ပြပါကြာเนาะဟုတ်ပါတယ်ဒါကြီး ကောင်းပါတယ်ဗျာနောက်တစ်ခုရတိကျမှုပဲဗျာနော်ပွိုက်လက်ပါနော်ကောင်းပါတယ်ဗျာနောက်တစ်ခုရတိကျမှုပဲဗျာနော်ပွိုက်လက်ပါနော်ကောင်းပါတယ်ဗျာနောက်တစ်ခုရတိကျမှုပဲဗျာနော်ပွိုက်လက်ပါနော်ကောင်းပါတယ်ဗျာနောက်တစ်ခုရတိကျမှုပဲဗျာနော်ပွိုက်လက်ပါနော် Hello, man.